大一点，慢俩熬下去。开始明天好不好？别闹，就那明天嘛。慢，完了吧，别闹。喂吧，别闹，慢，来多嘛，别闹。慢，来多嘛，别闹。阿妈完了吧？喏，追一公鸡吧？喏，我那也三百婆啊，我摘的，好给吧？喏，阿妈丢了吧？喏。好买了呀，三百个位置了的，把名单了，没毛病。给，买特瑞了吧？喏，我昨天呢，我给他们下来了，来吧，喏，买特瑞了吧？高买的喏，他给那对外边，他给买的喏，看到没在吗？好，前头要楼一外边喏，要楼没要的，你看，我比马低啊。风啊，你你啊，啥子地方的？哦，这个人特别高那边喏。高买的喏，买来自于外边喏。喂，这个包一打内网嘛，这个。对对，不咯，没地缘咯，没地了吧，喏。我那阿斌的来，好玩咯。没富了吧的，好给吧的喏，反正。没富了吧。阿麦，那不我了那不来吧，喏。地老远喏，不来了。刚叫刚叫被抢的，反正刚叫我爸爸。我们那啥子搞那个单挑的，我那去跟他们打。喂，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 
ဟုတ်ခေါ်ကြီးကကစားတော့ပါပဲเนาะအမလက်ကိုရတယ်เนาะဒါလည်းဒီမလို့ကတော့ဟေးဟိုးဘာမှမလုပ်ရဘူးဟာဝါဖူပါပဲเนาะมาคู่ปวดนะเนาะเสร็จแล้วนะน้องบ่าวเลยเนาะตายออกไปแล้วเนาะคือแล้วนี่ก็ไม่รู้ตายออกหมดแล้วเนาะนี่ป่วยพี่บาดป่วยพี่มาบ่าวไม่ชื่อหรอกเนาะโอเคป่ะเนาะอะมาคู่ปวดแล้วเนาะสาลีโดนมาตัดบาดเลยမတ်2 4ပါကနော်ကိုတော့စားဖို့ပဲခုတယ်ပဲနော်ဆရာကြီးအဲ့ဒါ4 2ပါကနော်အဲ့ဒါကဒါလမဟွာပါရဲ့နော်ဘွဲဟုတ်တယ်ဘွဲတွေပါကနော်ဟေးတောင်းပါတော့စနေတိုင်းခေါ်ရပါလေ။မပိုက်ကြည့်တော့နော်။ဒီတော့ဆက်လေးပေါက်နေတာနော်တန်းခေါက်ပြီ好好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 အမတ်3 5ပါပဲနော်အမတ်3 5ပါပဲနော်ဟောတော့ကွာ5 5 3ပါ5 3 5 3มาไฟตรีก่อนแล้วเนาะเฮ้อ่าเสียเลก้อมาแล้วเนาะเบคู่ล่ะมา3 5ก่อนเนาะเสียเลตัวเส้นซาไปเบบอกดิคู่ได้เนาะมาไปนี่ก็ตัวเส้นซาไปอาจารย์ขึ้นหอดเลยเนาะเอามาตัวนี้ก่อนเนาะแม่ตรีนะไฟตรีบานะปวดสอดเลยตะกวยแล้วนะเนาะเฮ้ยแม่ตรีนะเนาะ
အမေကိုပြန်လာတော့ဆက်တော့တမတာပါလေ။ဟောက်အဲ့ရ။ဟောက်ရယ်။ဘာဝမှာ။ဟောက်ရင်းသားမျိုး။အဲ့ရတော့။ဟာ။မပိုက်ဝင်နော်။ခံကပူထူလာတယ်ဟုတ်ပြီလားနော်ခံကပူထူပါလားအလုံးပောက်သွားပြီနော်ဒေတာဘလူးရဲ့ဘယ်တော့အလုံးပောက်သွားပြီနော်အဲအဝဲမခံနိုင်ဘူးဒီပြန်ရောင်းတော့မသိပါဘူးဇာနော်အဲ့ဒါแกเสียเลยตะลงไปข้าวอีจ่ายอ่ะเนาะอําสึกไปอ่ะเนาะเว้ยไปบายแกมาไปซิล่ะนะကိုရအချစ်ကောင်းရနော်အလုံးတိတ်ဆိတ်နေတော့ဘူးကဟာရန်ကုန်နှစ်သိန်းအားပြန်ခွဲဆိုတော့တိတ်ဆိတ်နေရန်ကုန်နှစ်သိန်းအားပြန်ခွဲဆိုတော့ဗန်ပရိသတ်တွေကတိတ်ဆိတ်နေတယ်နော်ပိုင်းမြင့်၅ပင်နှစ်ပါကြအမတ်ဖိုက်စစ်ပါကြနော်မဆစ်ဖိုက်ရလားနော်စစ်ကိုဝနာတို့စစ်ပါဗျဆယ်လေးတို့ဖိုက်ပါအော်ဘာလို့ကိုတော်တဲ့နော်ဖိုက်ရဗျအမတ်စစ်ဖိုက်ပါအမတ်ဖိုက်စစ်ပါလားနော်ตัวนั้นซะไปมาว่ะแหละอำ่อำ่ซิปเข้าว่ะเนาะไปนี่เบลาเลยเหรอกูแม้นี่มา5เบนิดเลยเหรอเนาะ5เบนิดก็ซ้อมไปเดี๋ยวมาเดี๋ยวโอเคนะมาเดี๋ยวเอ้ยดาวโหนี่อำ่ซิปเข้าว่ะเนาะโหยไอ้ใสๆเนี่ยเนาะอำ่ซิปเข้าว่ะเออเดี๋ยวมาครับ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 เอาไปเนาะแล้วปาไลชิ้นโหน่ะไล่ใส่ว่ะเนาะกูตอนนี้ซาไปเนี่ยนี่ป่วยมาไปตาเข้าเลยเนาะไอ้เข้าดิโทษเนี่ยอะแม่เซเรนสิบาเสร็จแล้วก็เสร็จแล้วเปล่าเนี่ยซาไปเนี่ยผ่องเนี่ยเนาะไล่ใส่เนี่ยไม่เปล่าเลยแม่ซิเซ่เนาะเออมาเซเว่นสิบาเนาะ
ပါလို့ကန်ဟမ်ကန်ဟာဟုတ်ဝနာကဝနာစစ်ထားတော့ဟုတ်တယ်ဗျာနော်ဆာပေကကိုဝနာကြီးပဲပေါ့လေတကယ်ပေါ့လေကိုမှန်နော်အမအိတ်စ်ပါလေနော်စစ်တဲ့တော့သုံးပေါက်ပါလေဗျာအမအိတ်စ်ပါကိုနာကောင်းနေတာနော်လက်ရှိကိုနာစစ်ထားတော့ဒီဘွယ်ကမျိုးတော်ပြောင်းလဲသွားတယ်နော်ကျောင်းစားပေးလေပေါက်နေတာနော်ကိုနာတာနော်ဟဲ့မင်းတို့ကကျောင်းစရာတမန်ရဲ့လက်ဟုတ်ကြီးတွေကျောင်းစရာပဲလူတွေမဟုတ်တော့ကျောင်းစရာဟုတ်တန်တိတ်နော်လက်မြင်ပါဘူးတော့ကျောင်းစရာတမန်ရဲ့တော့ဒီလိုကြီးတွေဘွနာကကျောင်းစရာမှာကြီးတွေပါတော့ကျောင်းစရာလူတွေကြီးပြောဟုတ်တယ်ဟုတ်တယ်ဟောလေအဲ့ကျွန်တော်တို့ကျောင်းစရာတမန်ရဲ့မန်လေးကအပူကြီးပါလားနော်ကျွန်တော်တို့အပူကြီးပါလားကဲကျောင်းစားပေးပါအမအိတ်စ်ပါလားနော်ကျောင်းစားပေးဒီအလုံးလုံးညာတွေ့ရတယ်စစ်တယ်ဗျာနော်အမစစ်အိတ်ပါလားနော်ကိုပဲလေးမပေါ့ဦးလားနော်ဟာရပါဟာရလို့လားနော်အတက်တပုံတပုံနှစ်ထပ်နဲ့ဒီနေ့ဒီနေ့ကောင်းဖြစ်တယ်ဗျာနော်မအိတ်စ်ပါလားနော်ဟုတ်တယ်လေနေရပြီဦးမပါဦးမကောဘတ်သွားတယ်နော်ကံလူကြီးတက်တက်ကြောက်တယ်ကိုပဲကိုမိုင်းနေပါတယ်နော်ဟာဘတ်တယ်ဟေးဘတ်အမအစ်စ်အိတ်ပါပါနော်ဆိုင်ရနော်မာမြားရတော့မဟုတ်ရတဖက်ကစားတော့ဒိင်းရပါနော်ကိုတော်စားပေးကဒိင်းရပါနော်အာကောင်းပါနော်အမ7 8ပါနော်
ောင်းပါလေခေါင်းကူတာဒါလေးအောင်းပါနော်အောင်းပါနော်အဲ့ဒါမလူကြီးလားဒါတော့ရတဲ့ဘက်ကိုကျွန်တော်ရေချိုးတဲ့တမန်ကြီးပြပတ်လားခန္ဓာဝီဒီအပေါ်ပိုင်းတော့ခဲ့ယူပဲအင်ဂျင်အောင်မပြီးလဲဆိုတော့အိုင်းအင်ဂျင်ကြီးကတောင်းလိုက်ဟိုအပြူကအောက်ပါတယ်ဟာယူကကြီးတယ်ကဲအမအဲ့စိမ်းပါနော်ဆရာလေးတို့ကရှင်းမဲ့ကိုတော်တင်တို့ကဖဏမတ်ပါနော်ကျွန်တော်ကမင်းလေးကိုဝမ်းဝမ်းကြိုက်ခင်းတယ်ဟုတ်ကဲ့လူလေးကြောင်းတယ်ဆို15ရက်နေပါပါနော်လူလေးကြောင်းတော့ရှိပါတယ်ဒါဒီဘက်ကနဲ့နေတယ်ကိုတော်တင်နဲ့ကိုကပ်ဘူးနေတယ်မတ်7 8ပါဘာလေဒီလိုရအောင်ဟိုတက်ပဲမရှိပါဘူးလားနော်အမတ်အိတ်ဆင်းလာတာနော်ဟေးလာနေတော့ဟောင်းလည်းမဲဆက်နေလာနော်မဲဆက်နေလာနော်啊破瓜交易高吧你看你用水吧交易没有这么酷的你看不到那个三个鬼哎快跳吧เซเว่นไปแล้วเนาะเอ้ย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 
วยอ่ะไม่อ่ะเนาะไม่อ่ะด้วยอ่ะตะมัดตะไดยาวอ่ะเลยเลยอ่ะเนาะအမအဲ့နိုင်မှာလားတက်မှတ်တတ်ပါလေနော်ခုနကောင်းမှာပဲနော်အာကြောင်းဒါလေးကောင်းမှာပဲဆက်ရနှလုံးမောင်းလိုက်ရနော်ဆက်ရနှလုံးပြန်ပေးလိုက်လို့နော်အမနားအောင်ရအောင်နော်干那个事，我这边都没那个了。
ม้อ่อนแล้วเนาะอันนี้ทำปลาว่าอะไรพวกเราจะไม่ยาวเนาะหนักไม้อ่อนละน้าอ่อนเนาะนายอ่อนแล้วเนาะแม่น้ำมันต่อแม่เจ้าสิไหวแล้วเนาะไหนจะแบบนั้นไหนจะมาตัวจ่ายอย่างนั้น
ာနတ်အောင်ပါလားနော好了，好了，终于给你打了。啊，我那一个都给了。我那个，我那个，我那个，对不对？不是 ，let all 了，喏。完了吧呀来比完了呀
过瓜。上面交过来。那再过来。ဆာဘေကတပတ်ကချုပ်ပြီးလိုက်ပဲเนาะအဲဖမ်းရတာလေးကဒီကောင်ရှိပါတယ်เนาะဘာသာပါလေးเอาใหม่แล้วกะจีกรอกูยิตะไว้เนาะเอาตะมือวันดูอ่ะเนาะสิๆครับพี่เปียงรู้แม่2วันอ่ะ1 2อ่ะเนาะเดี๋ยวนี้ก็ชื่อดูอ่ะตัวนี้ก็เลยหนูအမတ်တူရမှာပဲเนาะကျွန်တော်ကြာနေတာတူရမှာเนาะအဲ့ဆက်တော့ရအောင်ဒီမှလေးညီပါနော်ကျွန်တော်လည်းတော့တက်ပါလားဘာလဲဝနာအေးစိတ်ဟုတ်တယ်အဲ့လုံးကတပူအင်းကြီးကျွန်းနေဆိုရင်ဟုတ်တယ်ဒီကတပူစိတ်နေဟုတ်တယ်စုံနေလို့လေဘာလဲခေါင်းကောင်းဟောင်းပြီးလေခေါင်းအမတ်တူရမှာပဲเนาะပုံစုံနေပုံစံမျိုးတွေအေးကြီးဟောင်းပြီးလေခေါင်းကောင်းကျွန်တော်ကြည့်နေပါလေကွာ။ဟုတ်ကဲ့။ဟုတ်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 ။
ဒီနေ့တော့မိရောဟိုကတော့တော်တော်လေးဆီအဲ့လိုဖက်တဲ့ဆီဘာမှမပြောဘူးဒီလိုဟုတ်လားပါလေပေါ့နေအဲ့ဒါမနေပေါ့နေအောင်မယ်လာပြီးတော့ပေါ့နေအောင်မယ်လို့ချက်တိုးပြီးရသွားတယ်ကျန်တဲ့ဟိုဟောက်ပြီးတော့ကြည့်ကောင်းရင်နော်နှစ်သိန်းလုံးအဲ့1 2ပါလားနော်ဟောက်လေးကြောင်းဟောက်လေးကြောင်းပါလေဝေးစပယ်ဘောလုံးဘောဒီဘောလေးတော့နိုင်တယ်ဟောကနလုံးမလာဘူးနိုင်နေတယ်ပြလာနေတယ်အမကကဖြတ်တာဒီဟုတ်တယ်အဲ့ဒါကဒါကတချင်းမီးရေလုံးတယ်ခိုင်းရတယ်တန်လေးမလေးဟာပေါ်နေဆုံးပဲရလူတဲ့တကောက channel လေးကြော်ရအောင်ရောမနောက်လို့ခေါ်ပါလေမ1 2ပါကနော်မနောက်ပါဘူးဘာမှပိုးစိုးပတ်သက်ကိုကြော်တာပေါ့နော်နေရာကောင်းပြောชินตุว่าหนีว่าเลยดูดิอีซี่ว่ามรอว่าเลยมรอว่าเลยมรอว่าเลยอีซี่ว่าตัวก็แพ้เลย11ด้วยป่ะล่ะแพ้เลยมาแพ้เลยแพ้ชุบชุบมั้ยว่าจังไรจังไรเฮ้มาแล้วครับเฮ้အဲ့ဒါကတော့ဆိုင်ရဘောလို့ပြင်းကျောင်းဆရာကြီးပါလေကျောင်းဆရာကဘာလာကြီးပါလေဒါကဘာကြီးလဲဘာကြီးပြင်းအိုးအဘကကျောင်းလေးလိုက်လို့ပါဦးလို့ဟုတ်လားအဘကတို့နေဖြုတ်ချင်းကြည့်တာလေဖြုတ်ချင်းနဲ့အားလုံးအမတ်1 2ပါလားနော်နည်းနည်းဆန်းဟုတ်ကျောင်းဆရာကျောင်းလေးလိုက်သူဟောအပိုက်ဆိုတာများပြီအဲ့ဒါကဖိုက်တော့ညာအဲ့ဒါကဲဆက်ပြီးတော့တက်လာကောင်းကြပါဖြစ်ပါလေကောင်းကြပါဘာနော်ကောင်းကြပါဘာနာပြင်းနေတယ်ကဲနှစ်ပါးတော့လည်းနားရတယ်ကောင်းကြဘယ်တော့အပြင်းမဆုံးနဲ့အပြုတ်ပဲလို့တော့လုံးလုံးရတယ်နော်ကျုပ်ကဘာဖြစ်လဲမျက်နှာမဲ့တယ်မျက်နှာကျုပ်မျက်နှာမောင်းမဲ့လာကြောင်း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 ဘာနာကြောက်သွားနေလဲအခုအဖက်တောင်းကထိုးတယ်ဟိုအခုအခုဘာနာအဖက်တောင်းကထိုးပြုတ်ချင်းနေနေကြည်လားဗျာဒီဒီဒီမဟုတ်ဘူးကျုပ်ကဘာဖြစ်မောင်းနေကြအခုတိတ်တိတ်ပြီးတော့ live မတွန်းရတော့ပေါင်းပုံမှန်ပဲလို့အမတ်တွဲအောင်ရလားနော်မတ်တွဲရနော်ပြုတ်ချင်းပြုတ်ဒီလိုအဲ့ဒါမှာအဲ့ဒါမှာအေးအဲ့ဒါကမကြောက်ပါဘူးမကြောက်ပါဘူးအမတူအောင်ပါလားနော်စီလာစီလာဒီနေ့ဝင်လိုက်တာမသိရလို့လည်းကတောင်းကြောင်မသိရလို့လည်းဘာလဲတောင်းကြောင်ပြောလားဟောင်းလေးအလူငယ်ချေတက်လေးတွေပြောလားဒါလေလွတ်တယ်လွတ်တယ်ဟောင်းအမတ်3 2ပါလားနော်အမတ်တောင်းတာသူချိန်မှတို့ပါဟိုတောင်းရမယ်ဒါလေးဒါလည်းမရနိုင်တာမလိုက်နဲ့အမတ်3 2ပါလားနော်ရေချီဝင်လဲပါလို့ရမှာရမ
နော်ဒီနေ့ဟုတ်လားပြေတူပါကနတူရအောင်ဆက်ရမယ်။မကြည့်ကြည့်ရနော်။ရောက်ပါ။ဟေး။ကဲရေးကြည့်လုံးပိုက်ခေါက်တယ်နော်။အမှတ်3 off ရနော်။ဟုတ်နော်
ီးပါနော်အမှတ်ပွင့်ကြည့်ရနော်ဆီလာဆီလာဆီလာအမှတ်ကြည့်ပွင့်ရနော်好行，先生看啥点不？你们关注一下呢。对。对。好买呀！好买呀！好办卡的。哎，不要技高人了呢。你关上了呢。对呀，对呀。来谁好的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 好怪啊，那去搞人。要转了来了Hey!
မလက်တူရမှာပါနော်ဟောင်းဟောင်းဟောင်းတော့ဘယ်ကောက်တွေမှာကြာတယ်နော်ဆက်ပါဒီလိုအဲဒီတော့ငါးညောင်းတယ်ပေါ့တော့အောင်းနိုင်ခဲ့တယ်ဟာဟောစီရတာ3လက်ကနေဆက်ပါအောင်မယ်ပြောပြကြတော့ဟာခဏဒီမကြောက်ဘူးပြေးရောမအားလို့အားလို့ပြောပါအားသာမကြဘူးလားဘာလို့ဆောက်ရလဲဘာလို့ဆောက်ရလဲဆောက်ရလဲဘူးနဲ့ပေါ့နှစ်မဆက်သုံးမဲ့ဘူးပြည့်ရနေလိုက်တာပွင့်နေတယ်ဘာလို့အားလို့ဒီကောင်ပြန်တော့ကလည်းတူပွင့်ကိုထားဟုတ်တယ်ဟုတ်တယ်မောင်းမိပါဟုတ်ပါဘေးမလက်တူပါနော်ဘေးမင်းညာအောင်ဟောဒီပါလူတွေဟဲဆောင်မယ်လားဟုတ်တယ်တောင်းလိုက်စားတော့ဆက်ပြီးပြည့်တယ်ဟုတ်တယ်ဆက်ပြီးမှားတယ်နော်နေရာဒီတော့ကောင်းတယ်ဒီတော့ငင်းချောက်တယ်ကောင်းတယ်နော်ကောင်းတယ်ဘာလို့ဆိုတော့ဟိုကဘာဟိုအောက်ကခိုက်ပြန်တယ်ဟုတ်တယ်ရာဇဝါပြတ်သွားပါလိမ့်မယ်ပါဗျာဒီလိုဘိုးလာဘိုးကြီးကောင်အဲ့ဘလုံးကြီးလိုတော့好了抽抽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 抽那裡搞的啊你都沒有你都沒有現在都沒有你都沒有發射圖嘛你都沒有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 အဲဒါလေးမပါတော့ဘူးကောင်းလို့ရအစငိုင်းလေးပွဲတော့ကြစ်ကောင်းတယ်နော်ဟာပြီဟုတ်ပြီကြောက်လို့တက်မယ်ဟေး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 တန်ထုတ်ရည်များနေတယ်ဟုတ်တယ်ဒီချင်းရောအဲ့ဒီအဲ့ဆေးခက်နေတယ်ဘာလို့လဲဘာလို့လဲဟုတ်ပါရဲ့ဒီလိုပါပဲ။ဟုတ်ပါရဲ့။ရာ
ဝင်ပါပြာပြာမိရမိရပဲလဟုတ်ဒီလားအမလဟုတ်ဒီရမင်းဒီရပူးတယ်ဒီရအမနေပြီးတော့အပီးတော့တောင်းတော့တော့လက်ဖို့ကြီးနေကြတယ်ဘယ်နဲ့ကြိုက်ရတော့ပေါ့ပေးပါဟမ်ဘယ်နဲ့ဒီကြိုက်လဲတင်းလာတင်းလာဟေးကြောက်ကြောက်ကြောက်လို့ခေါ်ပါတယ်မတူးတူးပါနော်ကြောက်ဝဲတူးတူးပါစေစေအထိုးချင်းလေးပါဝလာတော့ဝလီကြအဲ့ဒီကတော်ရက်စားပင်ကချုပ်ချင်းပါတော့ပိုက်ခေါက်တော့စားပင်ကလမ်းကြောင်းတွေပြောင်းနေတယ်ဟောမောအဲ့ဒါကောင်းတော့မို့အဲ့ဒါကောင်းတော့နော်ငါတော့နေပြီးတော့ဘယ်တော့ထိုးတာချုပ်ချင်းပါအဲ့ဒါသူအဲ့လိုတော့ထိုးလို့မျိုးတော့ချောက်ချင်းတော့နှလုံးတော့တက်ပြီလားโอเคခိုင်တာလေးဟောလိုက်တော့စားပြီလေလုံးပေါက်ပြီဝေးကျေးအားကြောက်ပါအားကြောက်ပါဝေးလာကျွန်တော်ကျင်တာပြောမပြောကျေးပါဒီတော့ပြီးပါနော်ဟိုကျေးတော့တော့ပေါက်ပါလေကဲတက်ဘူးကြောက်တယ်တော့မပြီးပါလေဟာအလုံးစဲချင်းပြီနှလုံးပေါက်နေကြတော့တက်ပြီးပါโยอ๋อไปโยไปโยเลยจ้ะพี่แกมา3 hour เอาไปเนาะแกก็ฉิเนาะเนาะพี่ก็มาพี่ก็ไอ้เนี่ยเสร็จเลยลงอ่ะไปดิเนี่ยเสร็จเสร็จเสร็จเนาะเฮ้ผมก็เลยซ้อมไปอ่ะมา3 hour เนาะเสร็จจ้องเดี๋ยวเต็นท์ออกว่ะเสร็จหลุดเด้หลุดเด้บลาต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 าကဲကျောင်းရွာလက်ကန်ရွာတတိယလိုက်လိုက်ရယ်နော်သုံးမဆရာရသုံးမဆရာလိုက်လိုက်ရယ်နော်ခုနပွဲလေတော်စင်တော့ကတတိယနေပြီးတော့ပွင့်ကိုဂျူးစင်းလာတယ်နော်ပွဲကကြည့်ကောင်းရယ်နော်ကဲဂျူးစင်းကြည့်ရမှာနော်ဟုတ်တယ်ဒါပြီးအစ်စေးလာလေကိုကွာဂျိုက်ရယ်တမင်ဘော်လီဘောပို့ပြီးဖိုင်းရယ်ကျတော့သေးတယ်ကျတော့ရတယ်ကဟုတ်ရယ်လေဂျိုက်တယ်နော်ရယ်တော့ကိုရတော့ကနီးပြရနော်မှတတိယလာပါနော်ဘာကံကွာဟေးဟေး iPhone လေးကြာလေကွာဘုရားဆလမလေးကွန်းလို iPhone လေးတာကြာတော့ရောအမတမဟုတ်လားဟေးဘာမှမပါတော့ဘယ်မှာပါကောင်းနေကောင်းနေရကောင်းနေအေးအေးအပြဲပါတော့ဒါတော့ချစ်ပြီးပွဲချစ်ပွဲပါနော်ချစ်လို့ချစ်လို့ဒီရှိုးနေနေရာတော့မှန်ပြီအခုတလန်းပဲရှိုးတလန်းပဲထားအကုန်မတက်ပါနဲ့ကောင်းကြနိုင်ပြီးတော့ခဏယောက်ကြီးရပြေးတာနော်ကဲအမတ်တတိယပါလားနော်ဟုတ်ဘူးဟုတ်တယ်ကနဘောဟုတ်ဆိုလေဒီမှာကများတယ်တော့ပြီးတော့ဟုတ်ကဲ့ကြောမဟုတ်ဘူးကျွန်တော်ကမအားရတယ်တော့ပုံနေတယ်အားရတယ်တော့ပြီးတော့ရရလေအကုန်နဲ့ကိုတောင်းနဲ့တရားတော့5000ကျော်မိကြတယ်ရမှာလေဒီကဲ5000ကျော်တော့ကျွန်တော်5000ကျော်တော့သတိမသားဖိထားပြီးသားအဲ့ဒါကိုဝနာဝနာအေးကျောင်းတယ်ကျောင်းတယ်ရတယ်ရတယ်ကျွန်တော်ပြောတာပါလေပါလေကောင်းတော့မလဲဘူးလေ3 hour 3 hour နော်မဟုတ်ရနော်ကောင်းနေမှာဟုတ်ပါတယ်နော်ကိုကတိထိုးလိုက်ကိုတော်တင်ထိုးလိုက်လုံးချက်ထုတ်ခြင်းလေးညာကျောင်းအိအောင်ကျောင်းတော့မနာဘူးခေါင်းကြီးဂျုံလုံးအရှိသားတော့ဆယ်ပုံမှာဆယ်ကြီးကကောင်းတယ်နော်ကြားလေးကတော့မဆိုးဘူးဆယ်ပုံမှာဆယ်ကောင်းလေးမဆိုးပါဘူးဒီဘက်ကနံပါတ်၄ကြားတဲ့ကောင်းလေးကောင်းပါတယ်แกอ่ะมา3รอบแล้วเนาะที่ก่อนเนี่ยครับงั้นๆอยู่แค่7เดียวเลยเฮ้ยโอเคนี่ดีกว่าลีซ่าเยอะกว่าตาเล่
ဟုတ်ဒီကလေးကြီးကိုနော်စိတ်တယ်မတ်3 hour နော်ကိုရကြည့်ကောင်းရနော်ကိုလက်တဲ့နဲ့ကိုဘူးနေလို့တော့တော့ဘူးတော့ဒီတော့ပါသေးကိုကာရေးမလာတော့ကြနော်ကိုရကြည့်ကောင်းရနော်အေးဟောဒီလေးလာကြတာတော့ဘူးဦးရောတက်လူပဲဘယ်ပဲဟုတ်လားဘာလိုက်ဘာလိုက်နာရီဟုတ်မလားแกปวยอ่ะเตะก็จริงเลยนะแม่อ้อตรีบาเนาะเยอะได้เนี่ยแกรู้ว่าบาเลยเนี่ยไหนแม่น่ะเนาะไหลๆแกจี้แกจี้นี่ล่ะแกจี้แกจี้เอ้ยอย่าวะนะเว้ยอย่าโดนอ่ะดิเฮ้ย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 มาเอาละสิล่ะใส่เย็นโอเวโนเวโนเวโนบอกยูโรเวโนเยเซเยเซเยเซโอเคจอเปลี่ยนป้วนเอายောက်ชื่อก่อนเลยยาป้วนตรีกุนามาบาเลยอ่ะเนาะเวลาอัญญาเลียบดุเลยแหละอัญญาเลียจนเอ๊ะตะเบ้จออเงยซุงมาเฮ้ยเฮ้ยป้วนตรีบาเลยเนาะกุนามาก็เปลี่ยนเลยยောက်ชื่อบาเลยเนาะป้วนตรีบาเฮ้ยกับลูกเนี่ยจองนี่จองนี่จองนี่招呼一下招呼一下招呼一下走哎哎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 ဘာလို့မင်းနဲ့တိုက်ကြောလဲ။ဘာလို့လဲအဲ့လိုလဲ။ဘာလို့ဒီချိန်မှာမလဲ။မဟုတ်တော့ဘူး။ဘာလို့လဲ။ဒီလိုပွားအောင်ပြီးရေလို့။ဘာလို့ဒီလိုလဲ။ဟောဆယ်လိုက်ရေလို့။စီရစီရမပေးနဲ့။ကျန်တော့တပါလေးအတက်ဝင်အောင်ကြာနော်။ကျွန်တော်တပါလေး။ဘာလို့ဒီမှာတော့မအောင်ပြီးရေဟိုမှာရက်မှာလုံးပေါက်ပါ။တော့မပေါက်ဘူး။ဘွဲရရတာပါမှာပဲဘွဲတွေပါဟေးတန်လေးဟေးဘာလို့လဲစက်ခွေစက်ခွေဒီစက်ခွေဟေးပိုက်ခေါ်လေးကြလိုက်ပါဘောင်းလို့စက်ဘလူးဘယ်တိုင်းလဲထုတ်ရှင်းလေးပြောเฮ้ยๆๆๆอ้าวอ้าวไปกันแล้วไปกันตาเข้าดิเปลี่ยนได้แล้วโพยไปกันตาเข้าเลยลูกอ้าวไปอ่ะเตยก็บ่จ้ะเตยก็สิบ่เนาะก็ไปก็ไปก็ตาเข้าไปดูอ่ะชิโกนี่ต้องมาโอ้ยอ่ะมินาเปียวนะวะมินาเปียวนะนะเอาดิเอาดิเอาดิโพยเปียวนะโพยมินาเปียวนะนะโคก็มินาไงเลยไปก็ก็ตะโกนยกเข้าไปตรงนั้นแหละจ่อละเลยลูกไปมาขึ้นมาสิအမရမမဟုတ်ရပွဲပြီးမှာပွဲပြီးမယ်လို့နော်ဘယ်လိုများလဲစားပြီးဘယ်လိုများလဲဘယ်ပွိုင်လားဒါပြီးတော့တာလေးချေကျခိုးကြောင်းနဲ့ခိုးကြောင်းနဲ့ဘောလာမပေါ်နဲ့မပေါ်နဲ့ဆယ်လားဘယ်မလို့ရလဲဘယ်လိုရလဲမလို့အကျိုးပြုရပါဘာလို့ဘွာလိုရတယ်လေလိုလိုလိုက်တော့တေရေရေဟေးဟေးအော်ရေတော့ဟာခါကျင်းကြောက်ခါဘာတော့လုံးဝတော်နေခေါင်းတဲ့လူပိတ်ခေါက်လားအမ်ဘွေပိတ်ပိတ်ခေါက်နေအောင်ပြောင်းလာတာခေါက်လို့ကြာတာဘာလဲမင်းတို့လဲငါပြင့်နေတယ်ဟုတ်ဘူးသူကလဲကြည့်ကြရပါပါပါစီလာဒါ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 ဟုတ်ပွိုင်ပါ
后不会的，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 后不会的
哎，对，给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 ，